ကာမိသံရမယိတံတိကိဉ္ဇရိညေကရိတတိတာတာသာจิตနစ္စကိတံသာကာခြင်းသိခြင်း၌ကုသလာလိမ္မာကျွမ်းကျင်ကြကုန်သောသိခိတအခြားသောမိမ္မာတို့၏အမှု၌တက်မြောက်ပြီးဖြစ်ကြကုန်သောသာတုရိထိယောတင့်တယ်လှပါသည့်မြို့ကြီးသူတို့သည်တန်ခြင်းချစ်သားကိုကာမေဝတ္ထုအာယုံကာမဂုဏ်၌ရမယိတံတိနှစ်ချိုင်မှုလျောပျော်စေကြပါကုန်လိမ့်၏အရိညေလူသူမနိဤတော်ကြီးတဲ့၌ဂိန်ကရိန်တတိသင်္ချေသအဘေမူသာအနိဝါပါလုံးမလဲတုံးကြည့်တဲ့ဘာအသုံးပြုမလဲဘာမှတုံးကြည့်တဲ့လုံးမရပါဘူးချက်သားရဲ့ကာကျင်ပြီးချင်းအင်မတန်ကြွန့်ခြင်းလိမ္မာကြတဲ့ကကြည်တွေတွေမြို့ကြီးမှာရှိကြတဲ့မြို့ကြီးသူတွေကသင်္ချေသကိုဝတ္ထုအာယုံကာမဂုဏ်တွေနဲ့မွေလျောနှိမ့်ချပြောပိုက်စီပါလိမ့်မယ်။ဒါမြင်ရစစ်သားကမကျေနပ်သေးဘူးပါဆိုရင်ပฏิရာသူဟိတေကညာအာနိယိတံအလင်္ကတာဓာတုပုတ်တိသနိတဝါနာအထပိသာပပစိတ်တိ။ကာတာချစ်သားဒီသိင်ချစ်သားဤအတွက်ပฏิရာသူဟိတဘာသောမင်းတို့အထာမကညာသမီးကညာယရနာတို့ကိုအာနိယိတံခမဲတော်ဆောင်၍ပေးပါသာဓုသမီးကညာယရနာတို့၌ပုတ်တိထိညွတ်နှံလျာတို့ကိုသနစ်တဝါနာဖြစ်စေပြီးသကာလအထာပိသာထိုနောက်ကာလမှပပစိတ်တိသင်္ချေသရှင်ယဟံပြုပါလေဒါဒီမဲလားခမဲတော်ကြီးကပြောလိုက်တာယူဝါသာဒါရောသာတိပထမုပ္ပတ္တိကောတုတုရိသံကာရေဟိဗဒံတိဂိဉ္အရိညေကရိတတိသာဒခြေသာတွင်ပင်ခြေသာသည်ယူဝါစပြိုလိပြိုပါသည်ဒဟရောစငယ်လိငယ်ပါသည်ပထမုပ္ပတိကောပထမအရွယ်ရောက်သစ္စာဖြစ်ပါသည်16နှစ်ကိုမျှောပြီးတော့ကြည်စားသူသူအလွန်အလွန်လူပြိုသူဖြစ်ပါသည်သာဒခြေသာဒီပင်ခြေသာအဘဒံကောင်းခြင်းမင်္ဂလာသည်အထုဖြစ်ပါစေတည်းရေသံပါရဏတိတိုင်းတော်ပြီတော်ပြန်၍ပါရဏတိမင်းအဖြစ်ကိုကာရီဟိပြုတော်မူပါဥလောအရိညေလူသူမနိဤတော်ကြီးတဲ့၌ဂိမ့်ကရိတတိအဘေမူသာအနိဝါဘေအမှုသင်ချစ်သာပြည့်ရကြမည်နိလို့တိုင်းတော်ပြီတော်ပြန်ပြီးတဲ့ကာလတိုင်းပြေအောင်ချုပ်မင်းလို့ပါအောင်သားရဲ့အသက်အရွယ်ငယ်ပါသေးတယ်အဲ့ဒါလို့ပြောတော့နော်ဘုရားတော်ကခမဲတော်ကြီးရဲ့စကားဆုံးမလားသောမီဆိုတော့အလောင်းတော်ရဲ့အလှဲ့ကျလာပြီယူဝါသရေဇမသရိယံဇမသာရိယူဝါတိယဒဟရတဟိပမိဇာဧတံဣတိပိဝဏိတံဘုရားလောင်းပဲကြတော့တတံပြောင်းသွားပြီနော်သမဲတော်ကြီးကသာတော်ငယ်ပါသေးတယ်ပြုံမှုပါသေးတယ်ဒါကြောင့်တိုင်းတော်ပြီတော့ပြန်ပြီးတန်းကြီးအုပ်ချုပ်မင်းလို့ပါအိုးဟိုအသက်အရွယ်ကြီးတဲ့အခါကျမှယဟန်ပြုတာပါအခုအသက်အရွယ်ငယ်ငယ်ဒီတော်ကြီးတဲ့မှာနေလို့သင်ချင်တာပါလို့မလဲအလောင်းတော်တေမိယယသိသူမြတ်ကဘာပြောနေလဲယူဝါသရိဇမသရိယံဇမသာရိယူဝါတိယဒဟရတဟိပပိသာဧတံဣတိဟိဝဏိတံတာဒခမဲတော်မြတ်ဖေယယမသရိယမြတ်သောအကျင့်ကိုယူဟာအသက်အရွယ်နုနယ်ပြုမြင့်စင်ကသရေသရိယအကျင့်ကြံရာ၏အဖိုးကြီးဘဝကြမှာတော့ယမသရိယကိုကျင့်မယ်လို့မကြံနဲ့ကျင့်အားမရှိတော့ဘူးတဲ့ယမသာရိမြတ်သောအကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်ဆိုတာယူဟာအသက်အရွယ်နုနယ်တဲ့သူသည်သိရာဖြစ်ပေရာ၏ဟိမန်၏ဒါဟရတအသက်အရွယ်နုနယ်တော်သူဤယာပပိဇာခြင်းယဟံပြုခြင်းသည်အဋ္ဌိရှိဧတံဤအသက်အရွယ်ငယ်ငယ်ကယဟံပြုခြင်းကိုဤသည်ဟိဖရာအသံများလာပြီးတော်မရိယာသူတော်ကောင်းတို့သည်ဝန္ဒီတံချီးမွမ်းစကားပြောကြားအပ်ပါ၏ခမဲတော်လို့ခမဲတော်မြတ်သောအကျင့်ဆိုတဲ့ဗြဟ္မစရိယကိုပြိုဆုံးရဲ့ဆုံးမှကျင့်လို့ရတာမြမသာရီမြတ်သောအကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်ဆိုတာပြေပြေရရပုဂ္ဂိုလ်မျိုးမှနေရာကြတယ်အရက်ကထင်တာနဲ့တော့တလဲစီကြည့်တယ်ပဲနော်ရန်ထဲရွာတွေကကျင့်စီးပွားမရှာနိုင်လို့ရန်ထဲအသုံးမကျဘူးဆိုရင်ဘုန်းကြီးတို့တော်တဲ့ပို့လိုက်တာပဲဟုတ်လား
တော်ရဲမှာတခါတဲ့ဘိုးရီဘိုးရီဆိုပြီးတကားလားအခုဒီအလောင်းကဇမစရိယာကျင့်ရင်တဲ့လူဆိုတာအသက်အရွယ်ငယ်ငယ်ကကျင့်ရတယ်ခမဲတော်ကြီးဆိုတော့လူအကြီးတွေဇမစရိယာကျင့်လို့သိမလွယ်ဘူးပေါ့လေကျင့်ရင်ပြင်မယ်လို့ခန္ဓာကိုယ်ကအလိုမလိုက်ဘူးနော်ဒါပြောတယ်တော်ရဲကျင့်တဲ့ပုံရတယ်အလောင်းတော်ကကိုတော်မြတ်ရဲ့ပြောလာတဲ့စကားလေးကိုထပ်ပြီးတော့ပြောသေးတယ်ယူဝါစရိဇမစရိယံဇမစာရိယူဝါပြရယမစီယံသရိသာမိနာဟံရိသေနာမတိကောတန္တကမေတော်မြတ်ဖေဟာယမစီယံမြတ်သောအကျင့်ကိုဆိုတာယူဝါအသက်အရွယ်ပြုံ့နေစဉ်ကာလကစရိစရိယာအာရှိပါရှိကျင့်ကြံကြိုးကုန်အားထုတ်ရာယမစာရိမြတ်သောအကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်ဆိုတာယူဝါအသက်အရွယ်ပြုံ့တဲ့သူသာလင်သိရာဖြစ်သင့်ပါပြီသံဃာထေကြောင့်အဟံသာတို့သည်ဓမ္မစရိယံအသက်အရွယ်ငယ်ခြင်းကပင်မြတ်သောအကျင့်ကိုသရိတာမိကျင့်ကြံကြိုကုန်အားထုတ်ပါပေအံအဟံသာတို့သည်ရိသေနာဘာရဏတိမင်းအဖြစ်ဖြင့်နာအတိကောတဇောဒသိအလိုမရှိဧကံမှန်လာပါပေ၏။ဘာကြောင့်လဲသာတော်တိုင်းတော်ပြီးတော့ပြန်ပြီးတော့ဘာရဏတိမင်းမလုပ်ခြင်းမဟုဇမစရိယကိုပဲကျင့်တော်မယ်ဆိုရပါကြောင့်လဲလို့ဆိုတော့ပတ္တာမိဝဟံဒါရံအမတာဒဝဒံတရံကိစ္စလက္ခဏပိယံဗုဒ္ဓံအပတဝါဝဟရမတံတာဒကမေတော်မြတ်ဖေဟာအကြောင်းကိုပြောရမယ်ဆိုလို့ရှိရင်အဟံသာတော်သည်ဒဟရံအသက်အရွယ်နှုနယ်သေးလှစွာသောဘလောက်နှုကလေးအမတာဒဝဒံတရံအမတာဒအမတာဒနဲ့ဒီဒီတာတာပြောတာခံရတာရှိသေးတော့ကိစ္စလတံပင်ပင်ပန်းပန်းနွမ်းနွမ်းနဲ့နဲ့ရရှိအပ်တော့ပြည်ယံဗုဒ္ဓံမိဘနှစ်ပါးတို့အသက်ဆံပြားအချစ်ပွားရည်နေတဲ့သားကလေးကိုဇရံအပတဝါဝအယွေရင်းရိုးအိုခြင်းကိုမရောက်မီပင်တဲ့မတန်စုတီပြတ်ကျွေးသေး၍သွားသည်ကိုပတ်တာမိသာတော်မြင်ရပါ၏ဒေတော့မှမြင်မှုလို့သူဆက်ချောင်းနဲ့လုံးလုံးလည်းပဲဟုတ်လားအလိုအဆန်ခံနေရတယ်အခုလည်းပဲဒီတိုးကြီးတွေရောက်လာပြီဘယ်တော့မှမြင်ရတော့အိုးဘဂတိမျက်စိနဲ့ကြည့်မှမြင်ရမှာလားညာမျက်စိနဲ့ကြည့်တော့မမြင်ဘူးလားအတိတ်တန်တရားတွေကိုအလောင်းတော်အနေနဲ့မျှော်ကြည့်လိုက်လို့ရှိရင်ကလေးတွေသေတာကိုလည်းပဲသူ့မျက်စိထဲမှာလင်းလင်းနဲ့ကိုင်းနဲ့မြင်လို့ပဲတဲ့သာကြည့်ယောက်ျားကလေးတွေလာလို့ဆိုတော့ပတ္တမိဝဟံဒါရင်ကုမာရင်သာရုဒတနေနဝဝန္တာကလေးရန်ဝပလုကံဇီဝိတခယံပလုကံတစုံတယောက်ကနှုတ်ရည်ယူလိုက်တော့နဝဝန္တာကလေးရန်ဝမြစ်ပိုက်ဆာကလေးကဲ့သို့ဟိုးတော်ထဲမှာဝဝဘုန်းကြီးကြီးပေါက်နေတယ်ဆိုပါဆိုပေါက်တာဝဘုန်းကြီးကြီးကြီးလိုက်တယ်ဆိုနုနုထွတ်ထွတ်ကလေးနဝပလုကံပလုကံမြှို့ချိုးသမားသည်နှုတ်ရည်ယူလိုက်တော့နဝဝန္တကလေးရန်ဝမြစ်ဆွကြီးကဲ့သို့အဟံသာတော်သည်ဒဟရိငသက်အရွယ်နှုငယ်စွာထသောသာရုဒတနိကြည့်ရမကြီးတင့်လေလှစွာထသောဘာပြုတုံးဒီဒီတခရံအသက်ကုန်ခြင်းတို့ပတ္တံရောက်ပြီဖြစ်၍ပလုတ်ကံသိမင်းသည်ဆွဲနှုတ်အပ်သည်ဖြစ်၍ဇီဝိတခယံအသက်ကုန်ခြင်းသို့ရောက်ရသောသောကုမာရိန်ကလေးသမီးကိုလည်းပတ္တာမိကတော်မြင်ခဲ့ဘူးပါတဖျာတကယ့်ကိုပဲကလေးမလေးအင်မတန်မှကြည်လို့လှတော့မြစ်စုကြီးဒီလိုနဲ့ချိုးလိုက်သလိုသိမင်းဒီဟုသောမြစ်ချိုးသမားကကြည်လို့မှလှတော့ဖြူဖြူစင်းတဲ့ညီကိုချိုးပြီးတော့သွားတာလဲမြင်ဘူးတဲ့ခမဲတော်ဒါရပိမေယံတိနရသထနာရိယောသာထာကိုဝိတိပောတော်ဒါရောမိတိဇီဝိတေဟိမံဣနရသလူယောက်ျားတို့ဒီ၎င်းနာရိယောသာလူမိန်းမတို့ဒီ၎င်းဒါရပိအသက်အရွယ်ငယ်စဉ်ကုန်ပင်တော်လိမေယံတိသုတိပြတ်ကျွေသေးကြရကုန်၏သက်ငယ်ပြီမဲလို့ယောက်ျားမိန်းမသေးချင်းကြရင်သေးကြတယ်ဒါဒီခမဲတော်လည်းအမြင်မဟုတ်လားသာတော်လည်းအမြင်ပဲတန်ထာကိုဝိသတိပောတော်ဒါရောမိတိဇီဝိတေတန်ထာအထိုးတို့အသက်အရွယ်ငဲငဲပင်ပေနိုင်တဲ့ဤလောကကြီးထဲ၌က
ဘောပေါ်တော်ပညာရှိသူအဘယ်သူတော့ယောက်ျားတယောက်ဒီဟန္တာကဒဟရောငေသေးသည်အမိဖြစ်ပေ၏ဣတိဤသို့မလုံးပါ၍တထာဇီဝိတေငေငေနဲ့ပင်သေတတ်တဲ့သဘောရှိတဲ့ထိုအတ္တ၌ဝိသတိသက်သက်သာသာပေါ်ကားယောကနေဝံပါအနိသမေတော်ငင်းငယ်လက်တည်နိုင်တယ်မဟုတ်လားအဲ့ဒီလိုငေငေတည်တတ်တဲ့သဘောရှိတဲ့ဒီအသက်ပေါ်မှာသာတော်တို့လိုပညာရှိတဲ့အဘယ်မြည်သောပညာရှိတယောက်ဟာအသက်ပေါ်မှာအကျံတဝံပေါ်ပေါ်စားစားနဲ့စိတ်ချလက်ချနေဝံမှာလဲယန္တာရတိယဝိဝတ္တနေအာယုအပ္ပတရံတိယအဘောဓကိဝမေသနံတတ္ထကောမာရကံတဟေကာတခမေတော်မြတ်ဘုရားအဘောဓကေယေနီးတဲ့အိုင်၌မေသနံမာတိအာယုအတ္တိအပ္ပတရံတနေ့တခြားနီး၍နီး၍သာသွားသည်ဟောတိယထာဖြစ်တဲ့ကဲ့သို့ဟောတိဤဝဖြစ်တဲ့ကဲ့သို့ယန္တာအကျဉ်သူဤအသူရမဟုတ်ဘူးအမမထင်ခြင်းသို့သောလူအပေါင်းဤဒတိယဝိယတာနေပฏิသန္တိနေတဲ့နေ့ကအစညင့်ငိုးလုံးမြောက်မိုးကောက်ရောက်သောကာလ၌အာယုအသက်တန်ဒီအပ္ပတရံတနေ့တခြားတို့၍တို့၍နေ၍နေ၍သာသွားသည်ပြရာဖြစ်ရာ၏ဟိုပရိသေနေတဲ့နေ့ကစပြီးနောက်တနေ့မိုးကောက်ရောက်ခတဲ့ကိုကတည့်ရနေသွားပြီတဲ့အမေသူဟာဒီဖွားတဲ့အချိန်တောင်မဟုတ်သေးဘူးနော်ဒီတကူလာသံတရနဲ့ပရိသေရေနေတဲ့ပုဂ္ဂိုလ်ဟာတကူလာသံတရလွန်းလို့နောက်တနေ့မိုးတောက်ရောက်သွားတယ်ဆိုရင်ပဲတည့်လူပြေမှာအသက်နေနေသွားပြီဟုတ်လားတကရစ်တစ်နှစ်ပြောင်းသွားရင်တစ်နှစ်အသက်နေနေသွားပြီဟုတ်လားတလပြောင်းသွားရင်တလအသက်နေနေသွားပြီတည့်ပြောင်းသွားရင်တည့်အသက်နေနေသွားပြီဘာလို့လဲယန္တာကျင်းသူဣရတ္တယဝိဝတ္တနေပတိပတိနေတိနေကအစညင့်ငိုလွံ့မြောက်မိုးကောင်ရောက်သောကာလ၌အာယေနောက်ထနေယံအသက်ကျန်သည့်အပ္ပတရံတနေ့တည်းတနေ့တည့်၍၍တိုး၍တိုး၍နေ၍နေ၍သွားသည်ပြရာဖြစ်ရာ၏တတ္ထထိုးသို့တနေ့တည်းတနေ့တည့်၍၍အသက်တိုးတိုးနေသောနေနေနေသောလောကကြီးထဲ၌ကောမာရကံအသက်အရွယ်နုနယ်ကြုံမြင့်သည်ဤအဖြစ်သည်ဂိန်းတရိတ်သည်အဘယ်အမှုကိုပြုနိုင်ပါအာနိအမတန်နုတဲ့ပြိုတဲ့ဆိုးတဲ့ဒါလေးကဒီအသက်ကိုမြဆွဲတာထားနိုင်ရဲ့လားခမဲတော်ကြီးနေသာမဘာတောလောကောနေစင်းသာပရိဝါရိတော်အမောဂတုကိသံတိတုကိမ္မံရေစေပိသိသတိတာတာခမဲတော်မြဖေဟာလောကောတတလောကရှိသည်များနတ်လူအပေါင်းကိုနေသာမြဲအဘတော်မြဲတစေရိုက်ပုတ်နှိမ့်ဆက်၍နေအပ်ပါ၏နေစင်းစအမြဲတစေသာလျှင်ပရိဝါရိတော်လွတ်မထွက်အောင်ပဝန်းကျင်မှဝန်းရံ၍ထားအပ်ပါ၏အမောဂသူအချီနီမဟုတ်ကုန်ပဲသူအလုတ်သူလုတ်ကြကုန်ဖြင့်ဝဇန္တိသူသွားကြကုန်သည်ရှိတော်ဝါသွားကြဂုံပါလျက်ကိန်းအဘဲကြောင့်မန်သားတော်ကိုရစ်စေပါရဏတိမင်းဖြစ်၌အဘိသိတိအဘိသိရေကြောင့်သွန်ချမ်းတော်မူလို့ရပါသည်လို့ခမဲတော်ကြီးအမြဲတမ်းနှိမ့်ဆက်ခံနေရတယ်အရိုက်နဲ့ခံနေရတယ်အမြဲတမ်းလွတ်မသွားအောင်အဝိုင်းခံနေရတယ်ဗိရိယံတွေဟာအချင်းဤအလကားမဟုတ်ဘဲနဲ့သူ့အလုပ်သူလုပ်ပြီးတော့ကြားနေကြတဲ့အထင်းမှာခမဲတော်ကြီးကသားတော်ကိုအများဖိနေကြောင်းအဘိသိရေကြောင်းရာဇဘိသိရေချမ်းများသွန်းချမ်းမြင်ရတာတော့ခမဲတော်ကြီးဆိုတော့ဒီကမထင်မရှားပြောလိုက်တော့ခမဲတော်ကြီးကပြန်ပြီးတယ်ကေနမဘာတော်လောကကေနသပရိဝါရိတော်ကာယောအမောဂကေသန္တိတံမိအခာဟိပုစိတော်သာရဲ့သာပြောတဲ့အထဲမှာအမြဲတမ်းအနှိမ့်ဆက်အရိုက်အနှက်အပုတ်အနှက်ခံရတယ်ဆိုတာဘသူကပုတ်နဲ့နေတာတို့ဘသူကဝန်းရံထားတာတို့အလကားမဟုတ်ခဲနဲ့သူ့အလုပ်သူ့လုပ်ပြီးတော့သွားတယ်ဆိုတာပါတိဒုသရဲ့လို့ဒီအဘိဓိနဲ့ဂေနမဘာတောကောဂေနသပရိဝါရိတော်ကာယောအမောဂကိသန္တိတံမေအခာဟိပုစိတော်တာတာချင်းသာလောကတတ္တလောကရှိသည်များနာလူအပေါင်းကိုဂေနအဘေတရားကအဘဟတောနေရှိသည်များရိုက်နှင့်ပုခ္ခတပ်ဖြတ်၍နေအပ္ပဒနီဂေနအဘေတရားက
ပရိဝါရိတဝဉ္ဇဉ်ပချံလွတ်ဖွဲ့မသွားအောင်ရန်၍ထာအပါဒနိကာယောအဘေတရားတို့သည်အမောကအချိနိအလကမဟုတ်ကြကုန်ပေ။ကိသံတိတွား၍လွန်၍နေကြပါကုန်သည်တန်ထောအကြောင်းကိုပုတ်စီတော်မေးအပ်တော်သင်ချက်သားသည်မေငါအား။အခါဤအဖြစ်တကမှန်တန်ကြကြပါလော။သာတို့ကပြန်ဖြည့်ပြီးမေစုနဗ္ဗံတော်လောကောသရာယပရိဝါရိတ ရတ္တိယအမောကကိသံတိဧဝံသာနာဟိခတ္တိယခန္တာယခတ္တိယယေမြေသခင်ပြည့်စင်ဖြစ်တော်မူသောခမဲတော်မြတ်မစ္ဆုနာသေခြင်းဆိုတဲ့တရားကလောကောတတ္တလောကရှိသည်မြတ်နတ်လူအပေါင်းကိုအဘာတော်နေရှိသည်မြတ်အမြဲတစေနှိမ့်ဆက်ပုခတ်တပ်ဖြတ်၍နေအဘာပေဤအသေးကြီးပေတော်မှာသုတ်တန်ကစားပြစ်လိုက်ရတာ အချိန်တိုင်းအချိန်တိုင်းခဏိကမရဏအနေနဲ့အသေးကလေးကတော့ဖြင့်အချိန်ရှိသည်များသေးသေးပြီးတော့နေကြရပါတယ်အမြဲတမ်းအချိန်တိုင်းအချိန်တိုင်းပေါ့လေဟိုသေးသေးပြီးတော့နေကြရတယ်ခဏိကမရဏအနေနဲ့သေးနေတယ်အဲ့ဒါကြောင့်မစ္ဆုနဗ္ဗံတော်လောကောလောကောတန်တလောကရှိသည်များနတ်လူအပေါင်းကိုမစ္ဆုနာသေခြင်းဆိုတဲ့ပင်တရားစုတည်တရားကအဘာဟတောအမြဲမပြတ်နှိမ့်ဆက်၍ နေအပ်ပါလေသရာယသရာဆိုတဲ့တရားကပရိဝါရီတော်လွတ်ထွက်ရမသွားအောင်ဝင်ကျင်ပတ်ချံရံ၍ဝိုင်း၍ထားအပ်ပါပေ။ဒီတရားတွေသေသေးမှပြည့်မလွတ်အောင်သေသေးကလွတ်ထွက်မသွားနိုင်အောင်သရာဆိုတဲ့ရံသူကြီးကဝိုင်းထားတယ်ဟုတ်လားသရာဆိုတဲ့ရံသူဝိုင်းထားတဲ့အတွက်သေသေးကလွတ်အောင်မပြေးနိုင်ပဲရှိကြတယ်။ ရတ္တယောနိညင်တို့သည်အမောကအချိနှင့်အလကမဟုတ်ကြပဲအသက်ကအယောရအရှင်တွေရခွန့်အားတွေအုတ်ဆုံးအလုံးစုံကိုးကြကုန်လေအကိသံတိလွန်၍သွားကြကုန်၏တစ်နှစ်လွန်သွားတယ်တစ်လလွန်သွားတယ်တစ်နှစ်လွန်သွားတယ်ဆိုတာအလကလွန်သွားတာမဟုတ်ဘူးခမဲတော်ကြီးအဲ့ဒီလွန်သွားတဲ့ရက်လနှစ်မှာရှိကြတဲ့အချင်းတွေ ခေါအားတွေနော်အသက်တွေဓာတ်တွေအကုန်ဖြုံးပြီးတော့လွန်သွားတာခန္ဓာယင်းကြီးသနင်းပြည့်စင်မင်းဖြစ်ပေတော့ခမဲတော်မြတ်ဧဝံဤသို့သာနာဟိပိုင်ချခြင်းနှင်းပြည့်မြန်ပါလောဤနှံ့သေးဘူးဖျားလောင်းကဆဲ့ပြီးတော့ခမဲတော်ကြီးဟောခြင်းလို့ကြာတာပြီးတန်တေဝိတတိယံရေတေဝုပဝေယတိအပကံဟောတိဝေတပံဧဝံမေသနာဇီဝိတံတာတာခမဲတော်မြတ်ဖျား ယထာပိလောကုပမာဟိဝေယကဝိတတိကောင်းစွာတိုင်၍ဖြန့်ခင်းအပ်တော်ဟိုရကန်းစဉ်လှမ်းပြီးတော့မျှောကြည့်သာတန်တေရကန်းတေတိအတိုင်းဖြစ်သောခြေအစင်၌ယံရတိဝအကျဉ်အကျဉ်တို့သောအဖောက်ခြေကိုပင်လင်ဥပဝိရတိသွန်အယအပိဧဝံဤတို့အတိုင်းခြေထဲမှာအဖောက်ခြေတမြင်တမြင် တမြင်ကြည့်တမြင်သွန်အရက်အပိရှိသောဝေတပံနောက်ထရက်ရံအတိုင်းဆိုတဲ့ခြေအကျံဒီအပကံတမြင်နဲ့တမြင်အားနေ၍နေ၍သွားသည်ဟောဒီယထာဖြစ်တဲ့ကဲ့သို့ဘလို့တခါတည်းအသိဉာဏ်ဘလို့စိတ်လိုက်ကြလဲ6000ရှိတဲ့ဟုတ်လားရကံအတိုင်းခြေကြီးထိုးပါလို့ဖြန့်ခင်းတာအဲ့ဒီတဲ့ခြေမြင်ကလေးတမြင်ထဲလို့လက်ခတ်နဲ့တစ်ခြေရိုက်ရိုက်ကြဆိုရင် အဲ့ဒီ7000ထဲမှာခြေတမြင်သာနောက်ကရက်ဖို့ရံအကျံနေသွားပြီနောက်တမြင်ထဲတော့တမြင်ရက်ဖို့ရံအကျံနေသွားပြီတမြင်ထဲတော့တမြင်သေးတမြင်သာအကျံနေသွားပြီဒီလိုပြောတယ်အဲ့ဒီအမြင်မျိုးလို့ဘုရားလောက်အမြင်နဲ့လည်းမျက်စိတမိတ်လွန်သွားလို့ရှိရင်တမိတ်သာဘဒဝါဒီအသက်နေသွားပြီဒါပြောတယ်ယထာပိတန်တိဝိတတိယံယတိဝုပဝိယတိ အပကံဟောတိဝေတပံဧဝံမစ္ဆာနာဇီဝိတံတာတကမေတော်မြဖေယယထာပိလောကုပမနိုင်ဝေယာကဝိတတိဖြန့်ခင်းအသောယကံဝေတို့ဤအတိုင်းတန်တေယကံတေတို့ဤအတိုင်းချီ၌ယံယတိဝအကျဉ်အကျဉ်သို့သောအဖောက်ချီမြင်ကိုပင်ဥပါဝိယတိသွန်အယအိဝေတပံနောက်ထရေယံအတိုင်းဆိုတဲ့ခြေအကျံဒီအပကံ တမြင့်တဲ့တမြင့်အားနေ၍နေ၍သွားသည်ဟောဒီယထာဖြစ်တဲ့ကဲ့သို့
ေဝံဣအတုမစ္ဆာနံသတ္တရတို့ဇီဝိတံဇီဝိတံပိဇီဝထိန်ချုပ်နံယုံနှစ်ပါးလည်းပဲအပကံတစ်ချိန်တစ်ချိန်တစ်နေ့တစ်တနေ့တရွေ့ရွေ့တရှရှာနေ၍နေ၍သာသွားပြီးဟောကြည့်ဖြစ်ပါတော့၏ဒါတိမေလာယထာဝါရီဝဟောပုရောကိစ္ဆံနုပနိဝတတိဧဝမာယုနုတနာကိစ္ဆံနုပနိဝတတိလောကဥပမာတစ်မျိုးပြောရမယ်ပါဆိုလို့ရှိရင်ပုရောပြည့်၍ရေပြည့်သောဝါရီဝဟောမြကြီးသည်ကိစ္ဆံအောက်အကျေအရက်တို့ဆုံးဆင်း၍သွားသည်ရှိတော်ဝါဆုံးဆင်း၍သွားတော်ဝါရီဝဟောမြည့်ရေအလင်းသည်နဥပာနိနိဝတတိအထက်အညာတို့တဖန်ပြန်၍ဆံမတဲအောက်ဆုံးသွားတဲ့မြည့်ရေဟာဘယ်တော့မှအညာရေဆံပြီးတဲ့ရုံးထုံတာမရှိဘူးမဟုတ်လားကမဲတော်ကြီးနဥပာနိဝတတိယထာအထက်အညာတို့တဖန်ဆံ၍မတဲ့တကဲ့သို့ဧဝံဤအတုမနုဿာနံလူတို့ဤအာယုအောက်အကျင်းနဲ့တူတဲ့သုခိဘက်သို့စုံ၍သွားတဲ့အသက်လည်းပဲနဥပနိဝတတိအထက်အညာနဲ့တူတဲ့ငယ်ရွယ်စဉ်အပိုင်းဘက်သို့တဖန်ဆံ၍မတက်တော့ပြီတနေ့တည်းတနေ့အိုးအိုးသာသွားတော့တာပဲအိုးပိုင်းဒီဟုသောအောက်အကျေပိုင်းတို့ဆင့်သွားတဲ့အသက်ဟာဖြင့်အညာပိုင်းအဆံပိုင်းနဲ့တူတဲ့လူငယ်ပိုင်းကိုပြန်ပြီးတော့မရောက်တော့ဘူးဒီအသက်ဆိုတဲ့ရေမြည်ရဲ့အရင်ဟာအိုးဘက်ကိုတစ်ဖြည်းတစ်ဖြည်းမျောလို့ဟိုဘက်မှာဖြင့်သေခြင်းဆိုတဲ့သမုဒ္ဒရာထဲမှာလမ်းဆုံးတော့မှာပဲယထာဝါရီဝဟောပုရောဝဟေရုခေပကုရတိဧဝံကလမရဏေနာဝုံရှန္တိသဗ္ဗပါဏိနောဒါရင်မကရေဘူးခမဲတော်ကြီးယထာတော်ခုပမာနိုင်ဘွယာကပုရောရေအပြည့်ရှိ၍နေသောဝါရီဝဟောမြင့်ကြီးသည်ဥပကူလစေ။ကံယနာ၌ပေါ့ရောက်ကြကုန်သောဒုက္ခငယ်ငယ်ကြီးကြီးသိပင်အတိတိတို့ကိုဝဟေယထာတိုက်ညှို့ယူဆောင်၍သွားတကဲ့သို့။ရေကြီးကြီးလာတဲ့အခါကျတော့အဲ့ဒီရေချင်းကြီးကရေဩကရေချမ်းကြီးကကမ်းနာမှာရှိတဲ့သိပင်လေငယ်ငယ်ကြီးကြီးဘာမှမချွတ်မချမ်းပဲအကုန်လုံးတိုက်မျောပြီးယူဆောင်သွားတဲ့ကဲ့သို့ဧဝံဤအတုသရမရဏေနာအိုခြင်းဆိုတဲ့သရတရားသိခြင်းဆိုတဲ့မရဏတရားသည်သဗ္ဗပါဏိနောကျွမ်းမဲ့အုတ်တုံအလုံးစုံသောလူနာမြမသတ္တဝါတို့ကိုအုံရှန်တိသုတိရောက်အောင်မျောဆောင်ရေးသွားအပါကုန်၏လို့အလုံးတော်ကတရားဟောရင်ဟောရင်ခမဲတော်ကြီးရဲ့စိတ်ထဲမှာတော်တော်ကိုတရားကြတရားကြသွားပြီးတော့သူစဉ်းစားတယ်ကိမေကရဝသေနမေင့အာကရဝသေနအိယတိထောင်လူပေါင်းမှနေခြင်းဖြင့်ကိမ့်ပဲကြိုရှိအာနီသိပြီးတော့လူပေါင်းကိုညှင်းငွေသွားတယ်ဟုတ်ပါလားအလုံးလုံးနဲ့တိုင်းကောင်းကြီးကရပြီးတော့လူပေါင်းဆက်ဆုံညှင်းငွေပြီးတော့တခါပြန်စဉ်းစားတယ်နာဟံတာဝပုဏ္ဏငရံကမိတ်တာမိအဟံသာတိပုဏ္ဏတဖန်ငရံနေပြီတော်သို့နတာဝကမိတ်တာမိမပြန်တော့ပြီငါကိုယ်ရေးအတွက်သာဖြင့်ဘယ်လိုနည်းနဲ့မှဘာရဏတိနေပြီတော်ကိုငါတဖန်မပြန်တော့ပြီဤဒေဝပပစိတ်တာမိဒီတော်တော်မှာပဲငါလည်းရတိယဟံပြုတော့မယ်သစီပဏ္ဏမိပုတ္တောငရံကိစေယမေင္ဃာဤပုတ္တောသတိငဂရံတိုင်နောပြီးတော်သို့သစေကိစေယအကဲ၍သွားတော်မူလို့ညာအတ္တသုသတော်ဝေတ္တသတံသီးပြူဝဝသီးပြူနဲ့တကွမင်းမြောက်ကစားငါဘခမေတော်ရဲ့အယိုက်အယားဖြစ်တဲ့ဘာရဏတိမင်းအဖြစ်ကိုတတိယံငါပေးပေအံလို့အဲ့ဒီလိုအကြံရှိပြီးတော့ဟန္တာနိကံရထာနိကံအတေပတိသဝမိနောနိဝေသနာနိရမဏိအံဗုဒ္ဓအတ္တရာမိတေလို့စိုးစိုးကဖိတ်ကြားတဲ့အတိုင်းပဲနော်။ကာယဆင်းအပေါင်းခြင်းအပေါင်းယထာအပေါင်းအိုးချက်မင်းညိုဝဆင်းပြည့်တဲ့စစ်သူရဲ့အပေါင်းအင်မတန်မွေးလျောပွဲကောင်းတဲ့နန်းတော်အိမ်တော်တွေအကုန်လုံးကိန့်ချစ်သားအားခမေတော်အကြိုက်အရာဆွဲအပ်ပေးပါ၏။ဣဋ္ဌာဂါရံပိတေရံမိသဗ္ဗလင်္ကာရဘူတိတံသာဗုဒ္ဓပတိပိစ္ဆသုတ္တနောရာဇာဘဝိတ္တတိအလုံးစုံ
အစင်းစားတွေဆင်းပြီးသားဖြစ်တဲ့မောင်မပေါင်း 16,000 ကိုလည်းသင်ချက်သားအားပေးပါ၏အဲ့ဒီ 16,000 ပေါ်အမောင်းကြိုက်သလိုစီမံခန့်ဝယ်တော်မူပါသားတော်ဟန္တာတို့အပေါ်မှာတိုင်ကြီးအုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်ဖြစ်ပါလို့ကုသလနိသဂိတာတာသိခိတာသာတုရိရှိယောကာမေတံရမယိတံတိကိံအရိညေကရိတတိကဘုကမှုသီးမှုမှာကမှုသီးဆုံမှုမှာအင်မတန်လိမ္မာကြွန့်ကျင်ကြတဲ့တခြားသောအမျိုးသမီးတို့ဤကိစ္စမှာလည်းပဲတက်မြောက်ပြီးဖြစ်ကြတဲ့အလွန်တင့်တယ်လှပါတော့ကကြည်သီးများကသင်္ချေသာကိုသူအယုံကမကုန်၌မြစ်ချိုင်မွေ့လျော်ပြောစီပါလိမ့်မယ်ဒီတော်ကြီးတဲ့ဘာလို့မလဲသားရဲ့အလိုရှိရင်တိုင်းတော်ပြည်တော်ပြန်ပြီးတကားလားဗာရာဏသီမင်းပြုလုပ်ပါလားဒါနဲ့မှသာတော်အမေရသေးဘူးပါဆိုလို့ရှိရင်ပတိရာသူဤတေကညာအနိယိတံအင်္ဂင်္ဂတာတာသူပုတ်သေးစနစ်တဝန္နာသပိတပပစိတ်တည်းဟိုတခြားတစ်ပါးသောမင်းတွေထမသမိကညာများကိုခမဲတော်ကိုယ်တိုင်ဆောင်ယူပြီးတော့သာတော်ကိုပြေးမယ်အဲ့ဒီသမိကညာများမှာထီးညွန့်နန်းလျာတွေကိုဖြစ်ပွားစေပြီးတဲ့နောက်မှသင်္ချစ်သားယဟန်ပြူရာပယူဝါစတာရောသာဘိပထမုပ္ပတိကောတုတုသစ္စံကာရေဟိပါဒံတေကိံအရိညေကရိတတိဒန္တချစ်သားတွင်သင်ချစ်သားသည်ယူဝါစပြုလိပြုနုသည်လိအတိဖြစ်ပါ၏ဒါရောသာအသက်အရွယ်ငယ်သေးသည်လိအတိဖြစ်ပါ၏ပထမုပ္ပတိကောပထမအရွယ်သို့ရောက်စသည်အတိဖြစ်ပါ၏တုတုအလွတ်အလွန်နုပြိုလှပါ၏သာတချေသာတေသိချေသာဗဒံကောင်းခြင်းမင်္ဂလာသည်အထုဖြစ်ပါသေးသည်တည်းရေဇံဗာရဏတိမင်းအဖြစ်ကိုကာရေဟိပြုတော်မူပါလောအရိညေလိကုမဏိဤတော်ကြီးတဲ့၌ဂိဉ္ကရိတတိပါမှုသင်္ချေသာပြုနိုင်လိမ့်မည်နီလို့ခုနကလူငါးခါထားနဲ့ပြောလို့တောင်အာမရသေးဘူးနော်ဝဋ္ဌာကာရိစ္ဆာကောသင်္ဆာဝါဟနာနိပလာနိစာနိဝေဒနာနိရမ္မာနိအဟံဗုဒ္ဓတရာမိတေခမဲတော်ပိုင်းနဲ့ကြီးလေးကြတွေခမဲတော်ပိုင်းနဲ့ဗန္ဓာတိုက်တွေခမဲတော်ပိုင်းနဲ့ဆင်းရင်မြင်းရင်ယထာရင်ဆိုတဲ့ရင်အမျိုးမျိုးတွေခမဲတော်ပိုင်းနဲ့စစ်တီပူပါတွေနဲပါဘူးခမဲတော်ပိုင်းရင်တဲ့အမွေလျော်ဝကောင်းတဲ့ခီတွေနန်းတွေကျန်းန်းတွေကိုသင်ချစ်သားအားခမဲတော်အရိုက်အရာတွေပါဤကောမန္တလပရိပြုသောဓာတိတန်ကပူရခတော်ရေသံကာရေဟိပါဒံတေကိဉ္ဟရိညေကရိတတိသာယေတိုင်တော်ပြီတော်မှာပြန်ပြီတကားလားကျွမိန်းမအပေါင်းဝင်းရန်ခြံရန်ပြီတကားလားအစီအပါတွေအစီကံတွေအချွေရန်တွေနဲ့ဒီလိုဒေးကပတ်ခြံရန်ပြီတကားလားအင်မတန်တင့်နေတဲ့ကိုရင်သာကြီးငယ်ရှိတော်တတို့သမီးကညာဟုတ်လား7,400ဆိုသလိုဒီလိုခြံရန်ပြီတကားလားသာရဏတိမင်းအဖြစ်သင်္ချေသပြန်လုပ်ပါ။အိုးတောကြီးတဲ့သင်္ချေသဘာလုပ်မလဲလို့အဲ့နဲ့လို့ပြောတဲ့အခါဘုရားလားကတခါပြန်ပြီးတရားဟောတယ်နော်ဂိန္ဒနေနယံခိယေထဂိန္ဒရိယာယမရိတတိဂိန္ဒုကနေနဇိန်နေနယံသရာယပိပုံယတိတာတကမဲတော်ကမဲတော်မင်းတရားရံအကျဉ်းဥစ္စာတိခိယေထာတနေ့တော်မူကုံ၍ခံ၍သွားရ၏တေနတနေနာထိုတနေ့တွင်ကုံ၍ခံ၍သွားမည်ဥစ္စာဖြင့်ဂိဉ္အဘဲ့ကြောင့်မန်သားတော်ကိုနိမန္တေတိခမဲတော်ကဖိတ်ကြား၍နေရပါသည်။ခမဲတော်ကသူ့ပိုင်းနဲ့ဥစ္စာတွေနဲ့သားတော်ကိုဖိတ်ကြားနေလိုက်တာအဲ့ဒီဥစ္စာတွေကအခိုင်းအမြဲအမြဲတည်းလားတနေ့ကုံသွားမှာမဟုတ်လားကိုယ်သွားမဲ့ဒီပစ္စည်းတွေနဲ့သာတော်ကိုပါလို့ဖိတ်နေရတော့ဂိဉ္ဂရိယာယမရိတတိယာအကျဉ်းဇဏီမယာတိမရိတတိအကျွနှုတ်မသေးခင်ကျွနှုတ်ဤအရင်စုတီပြကြွေမတော်တဆသေးတော်မူသေးနိုင်ပေ၏ဒါယာပရိယာယကျွနှုတ်အရင်သေးနိုင်တဲ့ထိုစုထိုအိရှင်မိဘရာဖြင့်ဂိဉ္ဂအဘဲ့ကြောင့်မန်သာတော်ကိုနိမန္တေတိခမဲတော်ကဖိတ်ကြား၍နေရသည်နိအမေတော်ပြအပ်တဲ့မိဖုရားကြီးတွေဆိုတာသားတော်ရဲ့အရင်တရားရောက်တွေ့မှာအမှန်ပဲအဲဒီလိုသိမဲ့မိဖုရားကြီးနဲ့သားတော်ကိုဘာပြုလို့ဖိတ်နေရတော့ကိဉ္ဇုပနေနာစိန်နေနာယံတရာယာပိဘုံယတိ
ယံယုဗနံအချင်းပြုမှုခြင်းကိုသရာယသရာတရားကအဘိဗုံယတိအချင်းရှိသမျှနှိမ့်ဆက်၍နေအပ်ပါ၏တေနယုဗနေနဇိဏေနတနေ့တဲ့တနေ့တရွေ့ရွေ့ယွင်ယူအိုရွေ့အိုရွေ့သာနေသောတေနယုဗနေနထိုနုပြိုခြင်းဖြင့်ဂိမ့်အဘယ်အကျိုးရှိအနည်းအပေါ်ရနာနုရဲပြိုရဲထင်တာတစ်ချိန်နဲ့တစ်ချိန်အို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 သွားနေတဲ့ဒီပြိုရဲထင်ရတဲ့ဒီရုပ်ရဲ့အခြင်းဖြင့်ဘာလုပ်မလဲခမဲတော်ကြီးတထာကနန္ဒီကာခိတာကာရတိကာဒနေသနာဂိမ့်ငေသုတ်တိဟိဒါရေဟိရာဇမုတ်တော်သမိဗန္နနာဘလောက်ကြောက်เสียကောင်းတဲ့လောကကြီးလေအဲဒီလိုကြောက်เสียကောင်းတဲ့လောကကြီးထဲမှာနန္ဒီဝတ္ထုအာယုံကာမဂုဏ်တွေကိုတတ်မဲ့နေသဖြင့်ဘာအကျိုးရှိမလဲအာယုံ၅ပါးလိုက်စားမှုမေ့ပျော်ပါနေ၍ဘာအကျိုးရှိမလဲကာရတိကာဒနေသနာစီးပွားဥစ္စာကိုအနှစ်ကြီးထင်းပြီးရှားနေလို့ဘာအကျိုးရှိမလဲဂိမ့်မေပုတ်တေဟိဓာရေဟိသာတွေသမိတွေမိဖုရားတွေနဲ့သာတော်မှာဘာအသုံးကြမလဲရာဇမုတ်တော်